ဘာဘောမှာဘယ်ရည်မွေးပဲကောင်းတယ်ပြောပြောကျွန်တော်ကတော့သူဘာဘောကတနခါလေးတောင်မွေးမှန်မထင်ဘူးဗျာwe ya jong li ga ni nga kho pi ro chin na kwin pi ma nin ba lo lo nga ga phi khen khwin yin